လုပ်ငန်းခွင်တွေမှာမတန်ဆွမ်းသူတွေကိုလည်းမဖြစ်မနေအချိုးကျအလုပ်ခံထားဖို့အတွက်အမိန့်ညွှန်ကြားချက်ကိုဒုသမ္မတဦးဆောင်နဲ့မတန်ဆွမ်းသူများခွင့်ရေးဆိုင်ရာမြို့သားကော်မတီကဒီနေ့ကောင်မှာထုတ်ပြန်နိုင်မယ်လို့သိရပါတယ်။ဖက်ရှင်လာမယ်အမိန့်ကြော်ညာစာအရလုပ်ငန်းခွင်တိုင်းမှာမတန်ဆွမ်းသူတွေကိုအချိုးကျခန့်အပ်ပေးထားရမှာဖြစ်ပြီးခန့်အပ်ရမယ်အချိုးကျကိုတော့မသိရှိရသေးဘူးလို့လူ
န်ဆန်းတွေကိုလုပ်ငန်းခွင်တွေမှာခံထားဖို့အတွက်အထောက်အကူပြုမဲ့မတန်ဆန်းသူတွေရဲ့အခွင့်အရေးဆိုင်ရာဤဥပဒေကိုဒီကနေ့မှပဲနေပြည်တော်မှာခန်းနာနဲ့မိတ်ဆက်ခဲ့ပါတယ်။လုံခံမှုကိစ္စမှာအဓိကကျနေတာအပြင်အစီပွားရေးပေါ်ရှိတယ်။အားကြောင့်လည်းခုနဒေါက်တာဆော်မွန်အောင်အားလုံးသူရှင်းပြသွားတာပေါ့နော်။တကယ်လည်းဆိုတော့ဟိုညံ့မှာစီးပွားရေးပေါ်ရှိတယ်ညံ့ပေါ့။ UMSCCI လို့ Trade Union လို့ပေါ့။ဟောအတူတူနဲ့ညံ့တူရသဘောတူတယ်ဟုတ်ပြီ။အဲ့တော့မှအကိုတော့တောင်း။ဟောပြစ်သွားနိုင်တာဟိုမှာအကိုတော့တတ်မှတ်လိုက်လို့ရပြဿနာဖြစ်။ဟို50မှာမင်းတို့တယောက်ခန့်။မခန့်လို့ရ။မခန့်ရင်တန်ငွေဘလောက်လဲ။တော့တန်ငွေပဲပေးမလို့လို့။အဲ့ဒါဒါကဘုရင်စဉ်းစားမှချက်တယ်ပေါ့။အဲ့တော့အော်သူတို့ကကိုယ်ကလည်းဖိတ်မယ်။သူတို့ကသဘောတူညီချက်ကိုယူမယ်။ယူပြီးတော့မှကိုယ်ကဥမာဆိုအမိတ်ကြော်ညာလာထုတ်နားမို့လဲသဘောတူညီချက်။စားနေကိုအလုတ်ခတ်ဖို့အတွက်စီးပွားရေးအဖွဲ့အစည်းတွေနဲ့ဆွေးနွေးရမှာဖြစ်ပြီးအမိတ်ကြော်ညာစာကိုမလိုက်နိုင်ရင်ဒဏ်ချင်းငွေတတ်မှတ်တာတွေရှိလာမယ်လို့ဆိုပါတယ်။ဒီကနေ့ထုတ်ပြန်တဲ့နေဥပဒေအရတော့မတန်ဆွမ်းတွေကိုဝေဖန်ကြစနစ်နဲ့အလုတ်ခတ်ထားဖို့ပါရှိပါတယ်။မတန်ဆွမ်းတွေကိုအလုတ်မခတ်နိုင်ရင်အချို့ကျခန့်ရမယ်လူဦးရေရဲ့အနည်းဆုံးအခကျင်းငွေကိုလစဉ်မတန်ဆန်းသူများအခွင့်အရေးဆိုင်ရာရံပုံငွေကိုပေးသွင်းရမယ်လို့ဆိုပါရယ်မကြခင်မှာလဲမတန်ဆန်းသူတွေရဲ့အခွင့်အရေးဆိုင်ရာရံပုံငွေကော်မတီကိုဖွဲ့စည်းသွားမှာဖြစ်ပြီးလုပ်ငန်းငွေမှာခန့်ရမယ်ဝေဖန်ကြဥယျစနစ်ကိုတတ်မှတ်ဖို့ကိုတော့မတန်ဆန်းသူများအခွင့်အရေးဆိုင်ရာအမျိုးသားကော်မတီကမကြခင်မှာအစည်းအဝေးလုပ်မယ်လို့သိရပါရယ်